ขยับจีเน่เนื้อเส้นมิวเน่มาจังนาจังตุงยาคลีตังเอ้ขึ้นยิ้มยาวกูเจเจเปียนเปียนติชิสิบูจีเว่ปีโร่ลุงมุ่งเงินอุซิธานาพอเล็กขยายเปียนเดียสิมันแข่งเว่มุอุซิธานาเน่ปัญญาอิธานารูปูบางบีคลีตังเอ้ขึ้นยิ้มกูรันติชินาเล่ยติปัญญาเปียสุนุเบกูสงลานสักคนเนี่ยเนื้อเส้นนายกาเนื้อเส้นมิวเชี่ยงปัญญาทัดแดงจาวนายจินป้าเกจังเตรียมชีบาร์เรนคลีตังเอขุนยีจางที่กังสยามยานเนปเตลูยูเนลุงมุวินเนอุซิธานาอุซิยาชิดอตันนามิงกาคุโรเวติปิญญาบีสุนิเกบาเรชินคลีตังเอขุนยีลีเยญามานายเกมารออะไรไม่ရှိဘူးဒါပေမဲ့သူတို့ဒီမွေးကလေးအသက်ရှင်တန်ဖွင့်ရှိတယ်နောက်ပြီးတော့ဖွင့်ဖြိုးတိုးတက်ခွင့်ရှိတယ်ဖွင့်ဖြိုးတိုးတက်ခွင့်ရဲ့အောက်မှာကျတော့ဆရာမတို့တွေပညာရေးတွေပါတယ်သင်တန်းတွေပါတယ်เนาะဟုတ်ပြီเนาะကောက်ွယ်ဆောင်ရှောက်မှုပိုင်ခွင့်နံပါတ်3ကပါတယ်နံပါတ်4ကပါဝင်ဆောင်ရွက်ခွင့်ပါဝင်ဆောင်ရွက်ခွင့်ပါတယ်ဆိုရင်သူကဥပဒေနဲ့အညီเนาะဆောင်ရွက်တဲ့ပွဲတွေပွဲလမ်းတစ်ပယ်တွေဥပမာဒီခုပွဲလို့ဟုတ်တယ်เนาะနောက်ပြီးရင်ကြားသေးလို့အဲ့လိုပွဲတွေမှာလည်းကလေးတွေပါဝင်ခွင့်ရှိရဆိုတဲ့သဘောเนาะဥပဒေနဲ့အညီဆောင်ရွက်တဲ့ကိစ္စတွေမှာပဲဥပမာတချင်းဆိုရဲအဲ့လိုကလေးပြပွဲတွေမှာလည်းကလေးတွေကပါဝင်ဒါပေမဲ့ဒီရဲ့ time ခွင့်ရတဲ့မှာတော့သူတို့ရဲ့ကလေးတွေပြောစကားကိုလည်းလေးနဲ့ထားနားထောင်ကြရမယ်အဲ့ဒါမှသာသူတို့တွေကလည်းကြီးလာတဲ့အချိန်မှာဒီကလေးလေးကိုတန်ဖိုးထားမယ်ဒီလိုနားထောင်ပေးခြင်းအဖြစ်တစ်ချိန်ကလေးတွေကစကားပြောရဲဆိုရဲရှိလာဟုတ်ပြီနော်သူတို့ဒီလူကြီးရဲ့စကားဝိုင်းထဲမှာဝင်ပြောရင်းကအလေးအကျင့်ကလေးကမှားနေတယ်ဆိုရင်တော့မှကိုကအမှန်ဖက်ကိုဆွဲတွေ့ပြီးပြောရင်းထဲမှာသူတို့ဒီနောက်ပိုင်းမှာပြောရဲဆိုရဲရှိလာတယ်လူကြီးတယောက်ဖြစ်လာတယ်အဲ့တော့ကလေးကလေးကကျွန်မတို့တွေကလေ့ကျင့်ဆိုပါသိပညာပေးဆွေးနွေးပွဲခမ်းနားကိုအထကမဲဆင်းမှာအလေတန်းဆင်းနဲ့အထက်တန်းဆင်းကြောင်းသားကြောင်းသူတရားဥခန့်တယောက်ခဲ့တယ်လို့သတင်းရရှိပါတယ်ရှင်ဒီတရင်ကိုမဲဆဲမြို့နယ်ကြံကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှပေးပို့ထားတာဖြစ်ပါတယ်ရှင်